ကျွန်တော် channel လေးပြန်လဲကြိုဆိုလိုက်ပါကျွန်တော်ဒီနေ့ share လုပ်ပေးမယ်ကျောင်းရလေးက Photoshop တက်ဆံမလို့ပဲနဲ့ internet ရှိရုံနဲ့ကိုယ့်ရဲ့ပုံတစ်ပုံ background change လေးကိုကျွန်တော်မတည်သေးတဲ့လူတွေ share လုပ်ပေးမှာဖြစ်ပါတယ်အဲကျွန်တော် internet ဖွင့် Chrome browser တစ်ခုလေးဝင်လိုက်မယ်ပြီးတော့ background remover ရိုက်ချလိုက်ရိုက်ချလိုက်ရင်ဒီလိုတက်လာပြီ upload image တွေကို background change နဲ့ပုံထည့်လို့ရွေးလိုက်မယ်ပဲပုံ change ပြရမလဲဆိုတော့ကျွန်တော်ပုံလေးတစ်ပုံစမ်းပြီးတော့ change ပြမယ်နော်Okay. နားနဲ့ line ကောင်းတော့မြန်တာပေါ့ဗျာနားနဲ့ Okay ကြာလာဒီလိုလေးကြာလာဒီ edit ဆိုတဲ့မြားလေးကိုနှိပ်လိုက်မယ် edit ဆိုတဲ့မြားလေးကိုနှိပ်လိုက်မယ် Okay အဲ့လိုလေးပေါ်လိုက်ဆိုရင်ဒီဘက်ဘေးမှာကိုကြိုက်တဲ့ background ကိုထည့်လို့ရပါတယ်နော်ဒီနားနဲ့ line ရှိဖို့ပဲ Photoshop နဲ့လုပ်ဆရာမလို့ background change လို့ရနော်ကိုကြိုက်တဲ့ background ကိုဒီမှာရွေးလိုက်မယ်Okay ဆိုရင်အများကြီးပဲဗျာရွေးရ background နဲ့မိုက်တယ်ဘာမှလုပ်စရာမလိုဗျာ internet line ရှိရုံနဲ့ background မြန်ချင်းလို့ရတယ်ဗျာ Okayကိုကြိုက်ပြီဆိုရင်download ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ save လိုက်ရအောင်အားလုံးစင်ပြေကြပါစေဗျာ